အားလုံးပဲမင်္ဂလာပါဒီနေ့မှာတော့ကျွန်တော်ရဲ့75 channel လေးကနေပြီးတော့ကြိုဆိုလိုက်ပါတယ်ဒီကနေ့ကျွန်တော်တင်ပြပေးခြင်းတဲ့အကြောင်းအရာလေးကတော့မြန်မာတစ်မျိုးသားလုံးမြန်မာပြည်သူပြည်သားတစ်ရပ်လုံးရဲ့အသက်သွေးကြောလို့အမည်တွင်တဲ့မြစ်တစင်းကိုပြပါဆိုလို့ရှိရင်အေယော်ဒီမြစ်ပဲဖြစ်ပါတယ်ဒါကြောင့်အေယော်ဒီမြစ်ကိုကျွန်တော်တို့မြန်မာပြည်သူပြည်သားတွေဟာမိခင်အေယော်ဒီလို့ပဲခေါ်တွင်လာခဲ့ပါတယ်ဒီလိုပါပဲအေယော်ဒီမြစ်နဲ့ဆက်လျက်ရှိတဲ့မြမအမွေနှစ်ကပမွေနှစ်တစ်ခုကိုပြပါဆိုလို့ရှိရင်လေကျွန်တော်တို့မှာပကံဆိုပြီးတော့ဖုံးမဖြတ်နိုင်တဲ့သမိုင်းဝင်နေရတဲ့ခုဟာယနေ့ထိတိုင်ရှိနေသေးပါပဲဟုတ်ကဲ့ပါကျွန်တော်ဒီနေ့မှာတော့ကပမြမအမွေနှစ်ဖြစ်တဲ့ပကံအကြောင်းအရာလေးနဲ့ပကံမင်းဆက်များအကြောင်းကိုကျွန်တော်ရဲ့ဗီဒီယိုမှာအနည်းအကျဉ်းလေးရှင်းပြပေးသွားချင်ပါတယ်ကျွန်တော်ရဲ့ဗီဒီယိုလေးမစတင်ပြီးကျွန်တော်ရဲ့ channel လေးကိုလည်း like and subscribe လေးလုပ်ပေးသွားပါဦးလို့တောင်းဆိုချင်ပါတယ်ခင်ဗျာပကံပြည်တို့မဟုတ်ပကံအင်ပါယာဤရာဇဝင်ခီးပကံဆိုတာကတော့မြန်မာလူမျိုးမြန်မာပြည်သူပြည်သားအားလုံးရဲ့ယဉ်ကျေးမှုမွေနှစ်ဆိုင်ရာပြည်သူကလက်ရာများတာမကမြန်မာယဉ်ကျေးမှုပါဝင်ဘာသာရေးဆိုင်ရာကိုးကွယ်ယုံကြည်မှုများကိုလည်းတနေရာထဲမှာလေ့လာလို့ရတဲ့နေရာတစ်ခုဆိုတာကတော့အားလုံးလည်းသိရှိကြပြီးသားလို့ထင်ပါတယ်ကျွန်တော်တို့မြန်မာလူမျိုးတိုင်းရဲ့ယင်ထဲမှာပကံဆိုတဲ့အမည်ကဂုဏ်ယူမှုတွေလွမ်းမိုးမှုတွေနဲ့ပြည့်နှက်နေတဲ့နေရာတစ်ခုလည်းဖြစ်ပါတယ်ဒါပေမဲ့ပကံဟာဖျားစီတီတွေကြီးပဲဟိုးအရင်တည်းကရှိနေခဲ့တာလားဆိုတော့မဟုတ်ပါဘူးတကယ်တော့ပကံပြည်ဟာပကံပြည်သူပြည်သားတွေရဲ့အသက်သွေးချွေးအကြံစီနဲ့စွန်စားကန်းတွေပြည့်နှက်နေတဲ့နှစ်ပေါင်းတစ်ထောင်ကျော်ကသမိုင်းဆက်ခုံကြီးတစ်ခုပဲဖြစ်ပါတယ်ဒီကနေ့မှာတော့ကျွန်တော်တို့ဟာပကံပြည်ကြီးကိုစတင်ထူထောင်ခဲ့တဲ့ပကံမင်းဆက်ကနေအစကျွန်တော်သိတဲ့လောက်ပကံပြည်ရဲ့နောက်ဆုံးမင်းဆက်များအထိအထောက်ထားများနဲ့သုတေသနစာတမ်းတွေအရကျွန်တော်နဲချင်းလေးရှင်းပြပေးသွားမှာပဲဖြစ်ပါတယ်ကျွန်တော်တို့ငယ်ဘဝကသိခဲ့တဲ့ဆိုတဲ့ပကံပြည်ဟာအနွယ်ထားမင်းကနေစတယ်လို့ပဲသိလာခဲ့ရတာပါမဟုတ်ပါဘူးတကယ်တော့ပကံပြည်ဟာအဆက်၄ဆက်ရှိပါတယ်ပထမပကံဒုတိယပကံတတိယပကံနဲ့စရုဒ္ဓပကံဆိုပြီးတော့ပကံ၄ဆက်ရှိပါတယ်နံပါတ်1ပထမပကံကိုတည်ထောင်ခဲ့တဲ့သူကတော့သမုဒ္ဒရေဖြစ်ပါတယ်နံပါတ်2ဒုတိယပကံကိုတည်ထောင်ခဲ့တဲ့သူကတော့တေလေချောင်မင်းဖြစ်ပါတယ်နံပါတ်3တတိယပကံကိုတည်ထောင်ခဲ့တဲ့သူကတော့တိုက်တိုင်ဖြစ်ပါတယ်နံပါတ်4စရုဒ္ဓပကံကိုတည်ထောင်ခဲ့တဲ့သူကတော့ပြင်ပြားမင်းပဲဖြစ်ပါတယ်ပြင်ပြားမင်းကနေရေလို့80မြောက်ကြမှာအနော်ထာမင်းကြီးတက်လာတာပါဒါကြောင့်အနော်ထာမင်းကြီးရဲ့အရှိမပကံမင်းဆက်41ဆက်အုပ်စိုးခဲ့ပြီးပါပြီအနော်ထာမင်းဟာပကံမင်းဆက်တွေရဲ့42ဆက်မြောက်မင်းဖြစ်ပါတယ်အနော်ထာရဲ့နောက်မှာကျတော့မင်းဆက်73ဆက်ပဲကျန်ပါတော့တယ်ကျွန်တော်တို့ငယ်ဘဝကတီးခဲ့ရတယ်ဆိုတဲ့ပကံပြည်ဟာနော်ထာမင်းကြီးကနေစခဲ့တယ်လို့ပဲသိရတာပါဒါပေမဲ့မဟုတ်ပါဘူးနောက်ဆုံးပကံပြည်ပြတ်သုံးပြီးတဲ့နောက်ပိုင်းမှာအင်္ဂလိပ်နယ်ချက်တွေမြန်မာပြည်ကိုကျူးကျော်ဝင်ရောက်လာပြီးတော့ဆက်လက်အုပ်ချုပ်ခဲ့ပါတယ်အဲ့ဒီချိန်ကနေစပြီးတော့ကိုလိုနီခေတ်နောက်ပိုင်းမှာမြန်မာသမိုင်းနဲ့ပကံသမိုင်းတွေကိုအင်္ဂလိပ်စာရေးဆရာတော်တော်များများရေးထိုးခဲ့ပါတယ်ထိုလူတွေကဘယ်သူတွေလဲဆိုတော့များသောအားဖြင့်ပကံသမိုင်းကိုရေးခဲ့တဲ့သူတွေကတော့ James Luce နဲ့ C.O. Flatten တို့ဖြစ်ပါတယ်James Luce ဆိုတာဘာတူလဲဆိုတော့ပြင်သစ်လက်ဝေကန်စာရေးဆရာတယောက်ဖြစ်ပါတယ်။ C.O. Flatten ဆိုတာကတော့ American လက်ဝေကန်စာရေးဆရာတယောက်ဖြစ်ပါတယ်။နောက်ပြီးတော့အဲ့ဒီ James Luce ဆိုတာတခြားသူမဟုတ်ပါဘူး။ကျွန်တော်တို့အားလုံးသိပြီးသားဖြစ်တဲ့မြန်မာစာရေးဆရာကြီးဖြစ်တဲ့ဆရာကြီးဦးဖွေမောင်တင်ရဲ့သမီးနဲ့အိမ်ထောင်ကျသွားတဲ့တယောက်ပဲဖြစ်ပါတယ်။ကျွန်တော်တို့ငယ်ငယ်ကတီးခဲ့ရတယ်၊သင်ခဲ့ရတယ်ဆိုတဲ့သမိုင်းထောက်ထားတွေဟာအင်္ဂလိပ်တွေရေးတဲ့အင်္ဂလိပ်ရေးသမိုင်းတွေကြီးပဲဖြစ်ပါတယ်။တကယ်တော့ကျွန်တော်ဟာအဲ့ဒီချက်လက်တွေကိုမြမစာပေသမိုင်းများနဲ့ဘာသာရေးဆိုင်ရာစာတမ်းထောက်ထားများကိုလေ့လာကိုးကားပြီးသိရှိခဲ့ရခြင်းဖြစ်ပါတယ်ခင်ဗျာအပိုင်း1တိမ်ညုံနေသောပကံပြည်အစပြုခြင်းသို့မဟုတ်သမုဒ္ဒရမင်းနဲ့ရန်သူကြီးလေးပါပကံကိုဒီနေရာစုမှာစတင်ခဲ့တယ်လို့ဆိုကြပါတယ်ပထမဆုံးသောမင်းကတော့သမုဒ္ဒရမင်းဖြစ်ပါတယ်အဲ့ဒီအချိန်ကပကံဟာအခုလို
ဖျားစေဒီပထိုးတွေတစုတစည်းတဲ့တည်ရှိနေတဲ့နေရာမဟုတ်သေးပါဘူးရနုလှောလို့ခေါ်တဲ့အရာမှာရွာပေါင်း16ရွာစုစည်းထားတာပါဒါပေမဲ့အဲ့ဒီခေတ်ကပကံဟာအေးချမ်းမနေခဲ့ပါဘူးတော်ရဲတလိษံကြီးတွေနဲ့ဘလူတပတ်တွေရဲ့ရံကိုလဲနေတန်းလိုကြောက်နေခဲ့ရတာပါရှူးပြန်ကြီးဝက်ဝွန်ကြီးကြာကြီးငှက်ကြီးဆိုတဲ့ရန်သူကြီး၄ပါးကလူတွေကိုနေတိုင်းဒုက္ခပေးနေတဲ့အခြေအနေချင်းဖြစ်ပါတယ်ဒါကိုဘသူကနှိမ်နှင်းခဲ့လဲဆိုတော့ပကံသားတို့ရဲ့သူရဲကောင်းပကံပြည်သူတွေရဲ့သူရဲကောင်းတယောက်ဖြစ်ခဲ့တယ်ပြူစောထီလို့မြည်ရတယ်သူရဲကောင်းတယောက်ပဲဖြစ်ပါတယ်သူဟာလေးအတက်မှာတစ်ဖက်ကန်းခတ်ကျွမ်းကျင်ပြီးရန်သူတွေကိုတစ်ခုပြီးတစ်ခုတစ်မျိုးပြီးတစ်မျိုးနှိမ်နှင်းခတ်နိုင်လို့သမုဒ္ဒရဲ့မင်းကြီးကသူဤသမီးတော်နဲ့လက်ဆက်ပေးပြီးအင်ရှိမင်းအရာပေးခဲ့ခြင်းခံရတဲ့သူရဲကောင်းတယောက်ပဲဖြစ်ပါတယ်ဒါဟာပကံပြည်ရဲ့သူရဲကောင်းဝါဒစတင်တဲ့အခြေအနေကြီးပဲဖြစ်ပါတယ်အပိုင်းနဲ့ပကံပြည်ရဲ့အလဲပြောင်းသို့မဟုတ်တင်လေချောင်မှပြင်ပြမင်းအထိဒီလိုနဲ့မင်းဆက်တွေတဖြည်းဖြည်းပြောင်းလဲလာခဲ့ပါတယ်အေဒီလေးရာစုမှာတင်လေချောင်မင်းနန်းတက်ခဲ့ပါတယ်သူကပကံကိုတီတီပစ္စယဆိုတဲ့အမည်နဲ့ပြောင်းရွှေ့နန်းဆက်ခဲ့ပါတယ်အဲ့ဒီအချိန်နဲ့အဲ့ဒီခေတ်မှာပကံပြည်ရဲ့ကိုးကွယ်ယုံကြည်မှုတွေကအရန်ဖူးဆန်းနေပါပြီနတ်ကိုးကွယ်မှုတွေလည်းအလွန်အင်မတန်အားကောင်းလာခဲ့တဲ့အခြေအနေကြီးလေးဖြစ်ပါတယ်နောက်ပိုင်းမှာတိုက်တိုင်မင်းဆိုတဲ့မင်းတစ်ပါးဆက်လက်ပေါ်ထွန်းလာခဲ့ပါတယ်သူကပကံကိုတမ္ပဝတီဆိုတဲ့အမည်နဲ့ထပ်မံပြောင်းလဲတည်ထောင်ခဲ့ပါတယ်ဒါပေမဲ့ပကံကိုတကက်မျိုးရိုးမျိုးတာနဲ့စနစ်တကျဖြစ်အောင်လုပ်ခဲ့တာကတော့AD 9ရာစု849 DC မှာနန်းတက်ခဲ့တဲ့ပြင်ပြမင်းပဲဖြစ်ပါတယ်အခုကျွန်တော်တို့မြင်နေရတဲ့ပကံမျိုးဟောင်းရဲ့တာရပါတကားနဲ့မျိုးရိုးဟောင်းတွေဟာပြင်ပြမင်းရဲ့လက်ရာတွေလို့စာတမ်းတွေနဲ့ထောက်ထားရယူဆကြပါတယ်ပြင်ပြမင်းလက်ထက်မှာပကံပြည်ဟာရွာစုလေးဘွားကနေမြို့ပြတစ်ခုအဖြစ်စတင်ဝင်ကြွားလာနိုင်ခဲ့ပါပြီဖြစ်ပါတယ်အပိုင်း3အနော်ရထာမင်းနဲ့ထေရဝါဒတော်လှန်ရေးသို့မဟုတ်ရွှေခေတ်ရဲ့အရိုးဦးဒါပေမဲ့ပကံဟာကဘာတိဖြစ်ဖို့အတွက်မင်းတစ်ပါးကိုစောင့်နေခဲ့ရပါတယ်သူကတော့အနော်ရထာမင်းဆိုပဲဖြစ်ပါတယ်သူနန်းတက်ခဲ့တဲ့အချိန်မှာပကံပြည်ဟာအမောင်ဖုံးနေတော့မှာပဲမြန်မာပြည်ရဲ့နတ်ကိုးကွယ်မှုဆိုတာကလည်းအနော်ရထာမင်းကြီးလက်ထက်မှာအလွန်အင်မတန်ကိုများပြားနေတဲ့အခြေအနေကြီးဖြစ်ပါတယ်ထို့ပြင်ရည်ကြီးတွေကလည်းပန်းဥလွှတ်ချင်းဆိုတဲ့ရုပ်ညံ့တဲ့ဓလေ့တွေနဲ့လူထုကိုလှည့်စားနေတဲ့အချိန်ခါတမရတစ်ခုလည်းဖြစ်ပါတယ်ဒီနေ့မှာတော့အေယာဝတီမြစ်ကိုဖြတ်ပြီးဝါရောင်သင်္ကန်းကိုဆင်မြန်းလျက်ယဟန်တစ်ပါးဟာပကံမြေကိုရောက်ရှိလာပါတယ်သူကတော့အရှင်အရဟံပဲဖြစ်ပါတယ်ထိုအခိုက်အလောထာမင်းကြီးကအရှင်အရဟံကိုမေကုန်းအမြောက်များစွာမေးခဲ့ပါတယ်အရှင်ကဘာတူလဲအရှင်ကိုးကွယ်တဲ့တရားကဘာလဲအဲ့ဒီအချိန်မှာပဲအရှင်အရဟံကလည်းဗုဒ္ဓရဲ့တရားတော်တွေကိုဟောကြားလိုက်တဲ့အခါအလောထာမင်းရဲ့နှလုံးသားမှာအသိပညာဉာဏ်ပညာတွေထုံးတောက်ပွင့်လင်းလာခဲ့ပါတယ်အဲ့ဒီနောက်ပိုင်းကနေစပြီးတော့အနော်ရထာမင်းကြီးဟာတိုင်းသူပြည်သားတွေရဲ့စီးလုံးညီညွတ်မှုနဲ့ဘာသာတရားပေါ်အလွန်အင်မတန်စိတ်အားထက်သန်လာတဲ့မင်းကောင်းတစ်ပါးဖြစ်လာခဲ့ပါတယ်ဒါပေမဲ့အဓိကပြဿနာကပိဋကတ်တော်တွေဟာအဲ့ဒီအချိန်မှာပကံပြည်မှာရှိမနေခဲ့ပါဘူးမွန်ပြည်နယ်တထုံမြို့မှာပဲရှိနေခဲ့ပါတယ်အဲ့ဒီအခိုက်အတန့်မှာပဲအနော်ရထာမင်းကတထုံမင်းမနုဟာမင်းစီမှာရင်ကျေးပြူငါစွာတောင်းဆိုခဲ့ပေမဲ့မနုဟာမင်းကြီးရဲ့ညှင်းပယ်မှုကိုခံခဲ့ရပါတယ်ဒီလိုနဲ့ပဲနောက်ဆုံးအနေနဲ့ရလတ်တစ်ခုကတော့စစ်ပွဲပဲဖြစ်လာပါတော့တယ်အနော်ရထာမင်းကြီးဟာတထုံကိုတိုက်ခိုက်ပြီးပိဋကတ်တော်တွေကိုစင်ပြူအစီး32စီးတချို့စာပေကျမ်းဂန်အရစင်ပြူအစီး30နဲ့ပကံကို
ပစ်ဆောင်လာခဲ့ပါတယ်ဒါဟာမွန်ပြည်နယ်မော်လိုမျိုးတို့အတွက်တရင်ကောင်းတစ်ခုမဟုတ်ခဲ့တော့လေမြမယဉ်ကျေးမှုမြမစာပေနဲ့သာသနာဘာသာဆိုင်ရာရေးတို့၌တကယ့်ကိုတိုးတက်ပွင့်လင်းလာတဲ့အခိုက်အတန့်တစ်ခုလည်းဖြစ်ပါတယ်ပကံမင်းနဲ့ပတ်သက်ပြီးတော့အစာကြိုးတစ်ခုရှိပါတယ်ဒုဓမ္မယံဉာဏ်တပ်ပညုအနုအာနန္ဒာတကူရွှေစည်းခုဒုဓမ္မယံဆိုတာကတော့ပကံပြည်ရဲ့ဖျားတွေထဲမှာဒုတဲ့ကြီးမားဆုံးဖြစ်တဲ့ဓမ္မယံကြီးဖျားကိုဆိုလိုတာပါဉာဏ်တပ်ပညုဆိုတဲ့အတိုင်းဉာဏ်တော်အမြင့်ဆုံးမှာလည်းတပ်ပညုဖျားကိုဆိုလိုတာပါအနုအာနန္ဒာဆိုတဲ့စကားအတိုင်းနုပညာလက်ရတဲ့မှာလက်ရအမြောက်ဆုံးဇေယီတော်ဟာအာနန္ဒဇေယီတော်ပဲဖြစ်ပါတယ်တကူရွှေစည်းကုံဆိုတဲ့စကားအရာတကူအရာမှာလည်းတကူအကြီးဆုံးဖြစ်တဲ့ရွှေစည်းကိုဇေယီကိုဆိုလိုခြင်းဖြစ်ပါတယ်အပိုင်းလေးကျန်စစ်သားနဲ့အလောင်းစီသူတို့မဟုတ်အနုပညာနဲ့အာလာအနောရာမင်းကြီးလုံပြီးနောက်ကျန်စစ်သားမင်းဟာနန်းတက်ခဲ့ပါတယ်သူကတော့တန်တမန်ရေးရာမှာဆရာကြာလုံးသူတယောက်လည်းဖြစ်ပါတယ်သူဟာဗမာနဲ့မွန်ယဉ်ကျေးမှုကိုပေါင်းစပ်ပေးခဲ့ပါတယ်ဖခင်နောရာမင်းလက်ထက်ကမွန်လူမျိုးတို့နဲ့မြမလူမျိုးတွေကြားပဋိပက္ခများကိုမလိုလားလို့မွန်မြန်မာချစ်ကြည်ရေးကိုလည်းဆက်လက်ဆောင်ရွက်ခဲ့တဲ့မင်းတစ်ပါးဖြစ်ပါတယ်သူဤဘာသာရေးဆိုင်ရာအဆောက်အဦတွေရဲ့လက်ရာများထဲမှာအာနန္ဒာဖျားကိုကြည့်လိုက်ပါမြန်မာပြည်သူကပညာရဲ့အထောက်ထိပ်တစ်ခုဖြစ်ယနေ့ထိတိုင်တမိုင်းဝင်နေစေလက်ရတစ်ခုပဲဖြစ်ပါတယ်။ကျန်စစ်သားမင်းဟာတရုတ်ပြည်နယ်လဲချစ်ကြည်ရေးလုပ်ခဲ့တယ်လို့သမီးတော်ရွှေအင်းစီကိုလည်းချစ်သူနဲ့လက်ထပ်ပေးဖို့အထိတောင်တဘောထားကြီးခဲ့တဲ့မင်းတစ်ပါးလည်းဖြစ်ပါတယ်။ကျန်စစ်သားမင်းရဲ့မိတော်အလောင်းစီသူမင်းကြတော့တိုင်းပြည်အနှံ့ဖောင်ဆက်ကြနဲ့လှက်လေသွားလာတာကိုဝါသနာပါတဲ့မင်းတစ်ပါးပဲဖြစ်ပါတယ်။ပကံမှာအမြင့်ဆုံးဖြစ်တဲ့ဉာဏ်တော်အမြင့်ဆုံးတပ်ပညုဖျားကိုအလောင်းစီသူမင်းကြီးကပဲတီထားကိုးကွယ်ခဲ့ပါတယ်။ဒါပေမဲ့သူ့ရဲ့ဇတ်သိန်းကရင်နာစရာအယမ်းကိုကောင်းခဲ့ပါတယ်။အသက်ကြီးလို့နာမကျန်းဖြစ်နေတဲ့အချိန်မှာသူ့သားတော်နရတူကရွှေကူကြီးဖျားထဲမှာခေါင်းအုံးနဲ့ဖိတ်တက်ပြီးနန်းလူချင်းကိုခံခဲ့ရတဲ့မင်းတစ်ပါးဆိုလဲမှန်ပါတယ်။အပိုင်းကနရတူဤသွေးဆုံးသောဓမ္မယံကြီးနရတူမင်းဟာပကံသမိုင်းမှာယနေ့ထိတိုင်ကြောက်စရာအကောင်းဆုံးတော့မဟုတ်အကြောက်ရဆုံးသောဘရင်တစ်ပါးလည်းဖြစ်ခဲ့ပါတယ်ဖခင်ကိုတတ်အကိုကိုတတ်ပြီးနန်းတက်ခဲ့ရလို့သူ့စိတ်ထဲမှာအမြဲတမ်းလိုကြောက်လန့်နေခဲ့ပါတယ်အဲ့ဒီဖြစ်ပျက်တွေကိုဆေးကြောနိုင်ဖို့ဆိုတဲ့ရည်ရွယ်ချက်နဲ့ဓမ္မယံကြီးဘုရားကိုတီထားကိုးကွယ်ခဲ့ပါတယ်နရတူကသူ့လက်ထက်မှာအလုတ်သမားတွေကိုအမြဲတမ်းအမိန့်တစ်ခုပေးခဲ့ပူးပါတယ်။အုတ်တစ်ချက်နဲ့တစ်ချက်ကြားမှာအတချောင်းထိုးလို့ရရင်အဲ့ဒီလက်သမားရဲ့လက်ကိုဖြတ်ပစ်မယ်။အသက်ကိုလည်းတပ်ပစ်မယ်လို့ကြမ်းတမ်းရက်ဆက်စွာအမိန့်တွေထုတ်ခဲ့ပူးပါတယ်။အဲ့ဒီတော့စဉ်းစားခဲ့တာဒါပေမဲ့ဖះမပြီးခင်မှာပဲကလပီကလာတဲ့လုတ်ကြံတပ်ဖြတ်သူတွေရဲ့လက်ချက်နဲ့သူဟာဏီကုန်းချုပ်ခဲ့ရပါတယ်။ဒါကြောင့်မင်းကြီးနရတူကိုကလေးကြမင်းလို့လဲခေါ်တွင်လာခဲ့ကြပါတယ်။ဓမ္မယံကြီးဖះဟာလည်းယနေ့တိုင်းအထွတ်ထိမတက်နိုင်ပဲကြောက်မဲ့ဖွယ်ရအမောင်တူကြီးလိုကြံရစ်နေခဲ့တာယနေ့ထိတိုင်ပကံမှာရှိတဲ့ပြရုပ်တစ်ခုပဲဖြစ်နေပါတော့တယ်။အပိုင်း6ပကံပြည်ဤနောက်ဆုံးသောနေဝင်ချိန်သို့မဟုတ်နရတိဟပတိတ်နဲ့မွန်ဂိုကျူးကျော်မှုပကံပြည်ရဲ့နောက်ဆုံးခေတ်ကိုရောက်ရှိလို့လာခဲ့ပါပြီ။နောက်မှာတော့ပကံမင်းဆက်တွေဟာတဖြည်းဖြည်းနဲ့အားနေလာခဲ့ပါတော့တယ်။နောက်ဆုံးမှာတော့တရုတ်ပြင်းမင်းလို့လူတီများတဲ့နရတိဟပတိမင်းနန်းတက်လို့လာခဲ့ပါပြီ။သူကစီးစိမ်ရင်မှုတဲ့ဘရင်တစ်ပါးဆိုလဲမမှားပါဘူး။ဟင်းခွက်ပေါင်း300မပါရင်ထမင်းမစားဘူးလို့စာပေထောက်ထားရသိရှိရပါတယ်။အဲ့ဒီအချိန်မှာပကံကိုတုံလှုပ်စေတဲ့မွန်ဂိုဧကရက်ကူပလိုင်ခန်ကရာဇတံပေးပို့ခဲ့ပါတယ်။ပကံဟာငါ့ကိုလက်ဆောင်ဆက်တရမယ်တဲ့။နရတိဟပတိကမာနတွေတက်ပြီးမွန်ဂိုပြည်မှမွန်ဂိုတမန်တော်တွေကိုတပ်ပလိုက်ပါတယ်။ဒါပကံပြည်ရဲ့တေမင်းကောင်းလောင်းတို့မဟုတ်
နေဝင်ချင်းကိုစတင်တီးခေါက်လိုက်မိခြင်းပဲဖြစ်ပါတယ်။ AD 1289မွန်ဂိုမြင့်တပ်တွေပကံကိုချီတက်လာပါတော့တယ်။နရတီဟပတိမင်းဟာပကံကိုစွတ်ခွာပြီးအောက်ပြည်အောက်ရွာတွေကိုပြေးရှောင်ခဲ့ရပါတယ်။နောက်ဆုံးမှာတော့သူ့သားတော်တီဟသူကပဲပြေးခဲ့တဲ့အစိတ်ခွက်ကိုတောက်ပြီးနတ်ရွာဆန်ကန်တော်ကုန်ခဲ့ရပါတယ်။ပကံရဲ့မင်းဆက်55ဆက်ဟာဒီမှာတင်ညီကုန်းချုပ်သွားခဲ့ပါပြီ။တို့ပေမဲ့ပကံသည်ယနေ့ထိတိုင်တင်ကောပျောက်ကွယ်မသွားပါဘူး။ပကံဟာနိုင်ငံရေးအရကြာရှုံးသွားခဲ့ပြီမဲ့ကျွန်တော်တို့မြန်မာတွေရဲ့နှလုံးသားထဲမှာတော့ဘယ်တော့မှမသေးဆုံးသွားပါဘူး။အခုချိန်မှသင်ဟာပကံမြေကိုတွားကြည့်ရင်အုတ်နီခဲတွေကြားမှာရှေးလူကြီးတွေရဲ့စကားသံတွေပကံသားတွေရဲ့နုပညာစိတ်ဓာတ်တွေကိုခံစားမိနေအောင်ပါပါ။ဒါဟာကျွန်တော်တို့မြန်မာတွေရဲ့အဖိုးမဖြတ်နိုင်တဲ့ historical places တစ်ခုလည်းဖြစ်ပါတယ်ခင်ဗျာ။အားလုံးပဲမင်္ဂလာပါကျွန်တော်ရဲ့နောက်ဗီဒီယိုလေးမှာထပ်တွေ့ကြမယ်နော်။